channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်မင်္ဂလာပါဗျာနေလာဘေးဒီမိုဘိုင်းအပလီကေးရှင်းမှာကြိုးဆိုပါရယ်ဒီနေ့ဒါအတွက်နေလာရဲ့မင်္ဂလာခါဘေးစီစဉ်မှာဖြစ်ပါတယ်ဝနသားများအားလုံးစိတ်ချမ်းသာရဲ့ကိုကြီးကျမ်းမာရင်းနဲ့ရှိကြပါစေဒီနေ့ဒါကိုလည်းမင်္ဂလာတရားနဲ့အညီကြင်ကြံနေထိုင်နိုင်ပါစေလို့ဆုမကောင်းတောင်းအပ်ပါတယ်ဒီနေ့မှာခရန်သားများအားလုံးအတွက်မင်္ဂလာခါဘေးတဲ့ကိစ္စမျိုးတွေဆောင်းရှောင်းကိစ္စတွေအကျိုးပေးမဲ့အဝယ်စား၃ဆောင်းအယောင်တွေလက်ကီးနံပါတ်တွေအညံ့အစိုးတွေပြောင်းပြောင်းစေမဲ့ရတရားစီရင်နေစားတဲ့ပဲအကြောင်းအရာစုံစုံလင်လင်ကိုပြောပေးချင်တာဖြစ်တယ်ဒီနေ့ကမြန်မာတက်ရဲ့1383ခုဝါကောင်လဇန်2ရက်တနင်္လာနေ့လည်းဖြစ်တယ်။ခေါက်တဲ့2022ခုနှစ်ဩဂတ်လ9ရက်နေ့လည်းဖြစ်ပါတယ်။ဒီနေ့မနက်4:50မိနစ်ကအောင်တက်တဲ့မနက်9:39မိနစ်ကနေထွက်ပြီးတော့ညနေ6:30မိနစ်ကနေဝင်တဲ့လက်နေရက်ကအရှိအနောက်ရက်ဖြစ်ပြီးတော့နတ်နေရက်ကအရှိရက်ပဲဖြစ်တယ်။ခီးတွေသွားမယ်ဆိုရင်လည်းအနောက်တောင်ရက်ကိုရှောင်ပြီးသွားပါ။စန်းတီနေရာရက်ကမြောက်ရက်ပဲဖြစ်ပါတယ်။ဒီနေ့ကလက်သမားအမြင်ခံရတော့ကညာမြေခံတဲ့နေရဖြစ်တာကြောင့်ပြင်တော်ရင်လေးတွေတဲလေးတွေဆိုင်ကလန်ကန်ဆောက်တာမျိုးတွေမြေချင်းတူးဆွတာမျိုးတွေအထုပဲဆောင်ရလို့ကောင်းတယ်တိတိမြေခံရတော့အင်္ဂါမြေခံပြီးယောဂဗေယကိုပြီးတာဖြစ်တဲ့အတွက်ဒီလိုနေရဒီမှာခိုင်မာတဲ့ရေရှည်တည်တတ်နိုင်တဲ့အဆောက်အဦကြီးကြီးမားမားတွေအထက်မြေဆောက်ဦးတွေတိုက်တွေလမ်းတွေသရားတွေစတင်ဆောက်လို့တော့တိုင်ထူတာပနက်ရိုက်တာမျိုးတွေဆောင်ရလို့မကောင်းသေးဘူးဒီနေ့ကတမညိုတို့ငကဘော်ရက်တွေနဲ့တိုက်ဆန်နေတဲ့နေရပါတိတိရတော့လာဇန်းတိတိနှလုံးဖြစ်ပြီးတော့ဘဒ္ဒရတိတိကြောင်းနေရနေရပဲဖြစ်ပါတယ်ဒီလိုနေရဒီမှာအသက်အစ်တွေကိုဖန်တီးမယ်ဆိုရင်အလုံးမဲ့ဖန်တီးလို့ကောင်းတယ်ဆိုတော့အနေထားမျိုးကျွန်တော်တို့တွေ့ရတယ်ဒီလိုနေရဒီမှာအထူးသဖြင့်အားနေချက်ကခန္ဓာကိုယ်မှာဝတ်ဆင်ထားတဲ့ရွှေတွေပါရှင်ရွှေပြောက်တတ်တာမျိုးပြက်ကျသွားတာမျိုးအထားမှားပြီးတော့ပြန်ရှာမတွေ့တာမျိုးဖြစ်တဲ့အတွက်ဒါလေးတွေသတိထားဖို့လိုပါတယ်ဒီလိုနေရဒီမှာအကြီးအကဲတွေအပြောင်းလဲဖြစ်တတ်တယ်တဲ့ကိုယ့်ရဲ့လုပ်ငန်းခွင်မှာအကြီးအကဲတွေတနည်းအားနဲ့တနည်းအားပြောင်းတာမျိုးတွေလုပ်ငန်းအနေနဲ့ပတ်သက်ပြီးအထက်လူကြီးနဲ့ပတ်သက်ပြီးအနှဲငယ်စိတ်ချုပ်ရှားကြုံရတာမျိုးတွေလူတော်တော်များများမှာဖြစ်တတ်တဲ့နေရမျိုးပဲဖြစ်ပါတယ်ဒီလိုနေရတွေမှာမင်္ဂလာအခမ်းအနားတွေစင်ရင်ကျင်းပလို့ကောင်းတယ်ဝါရင်းကာလာမို့လို့ကြီးကြီးကျယ်ကျယ်မလုပ်ချင်လို့စိတ်ဆက်ပွဲလေးတွေလုပ်တာမျိုးမင်္ဂလာဆုံးကျွေးလေးတွေလုပ်တာမျိုးရုံတက်လက်မှတ်ထိုးတဲ့ကိစ္စမျိုးတွေမျိုးနားဖောက်တဲ့ကိစ္စမျိုးတွေဆောင်ရွက်လို့ကောင်းပါတယ်ငွေရေးကြီးနဲ့ပတ်သက်ပြီးရှာရဖွေရလဲလွယ်တတ်ပါတယ်ဒါပေမဲ့ငွေကအဝင်ကျန်းအထွက်ကျန်းမှာဝင်တဲ့လောက်ပြန်ထွက်ပြီးအဖက်မတင်တဲ့တာဖြစ်တဲ့အတွက်ငွေလေးကိုတော့စုတတ်ဆောင်တတ်ဖို့တော့လိုပါလိမ့်မယ်ခီးနဲ့ပတ်သက်ပြီးခီးထွက်လို့ကောင်းတယ်တဲ့အဲ့ဒီခီးကမမိအတွက်အစဉ်ပြေတဲ့ခီးကောင်းတဲ့ခီးဖြစ်တတ်တာများတယ်ခီးနဲ့ပတ်သက်တဲ့ကိစ္စတော်တော်များများမှာရလက်ကောင်းနေရလာတတ်တယ်တတ်နိုင်သမျှဒီလိုနည်းရတွေမှာစက်တူကိစ္စတွေနဲ့ပတ်သက်ပြီးတိုင်မင်ဆွေးနွေးတာတွေမလုပ်သင့်ဘူးရှယ်ယာဝင်ချင်းချင်းစကားပြောကြတော့မယ်ဟိမီတင်နေထိုင်ကြတော့မယ်ဟိဆိုဒီနိုနေမျိုးမှာလုပ်မယ်ဆိုရင်ညှိနှိုင်းလို့မရတယောက်တစ်ပေါက်နဲ့အဆင်မပြေတွေဖြစ်တတ်တဲ့နေရပဲဖြစ်ပါတယ်ကျမ်းမာရေးနဲ့ပတ်သက်ပြီးဒီနေ့က900သားသမီးတွေအားလုံးကျမ်းမာရေးရုပ်ရော်အားနည်းနိုင်တယ်ကဲယောဂါတွေဥဒုကြောင့်ဖြစ်တဲ့ယောဂါမျိုးတွေခံစားရတတ်တယ်အနေတိုင်းမစင်ကျင်တဲ့လူတွေခေါင်းအကြာကြီးလျှော်တဲ့လူတွေဒီလိုမျိုးလူတွေပို့ပြီးတော့တတိထားဖို့လိုအပ်တယ်ချက်တင်မင်္ဂလာကိုပေးတဲ့နေ့ရက်ဖြစ်တာကြောင့်ဖျားဆင်းမှုတော်တွေစတင်ပူဇော်တာကိုးကွယ်တာမျိုးတော့ဆောင်ရွက်လို့ကောင်းပါတယ်ငွေကြေးနဲ့ပတ်သက်ပြီးချေးငားတဲ့ကိစ္စမျိုးတွေဒီနေ့မှမလုပ်သင့်ဘူးစပြီးချေးတာမကောင်းဘူးရစရာရှိတဲ့အရင်တွေကအကျွေးဟောင်းတွေရှိတယ်ဆိုတော့ပြန်ရလာတတ်တယ်အကျွေးနဲ့ပတ်သက်ပြီးပြန်လွယ်တယ်ပေါ့စချင်းရင်တာမကောင်းတာပါအဝတ်အစားနဲ့ပတ်သက်ပြီးအဝတ်အစားအသစ်တွေစတင်ချုပ်လုပ်တာမျိုးအဝတ်အစားအသစ်တွေစတင်ဆင်မြန်းတာမျိုးဝတ်ဆင်တာမျိုးကဒီနေ့မှကံကောင်းစေနိုင်ပါတယ်မိမိအိမ်တို့မိမိယုံကန်းတို့မိမိအိတ်ခန်းတို့ကိုအလှဆင်တာမျိုးတွေဒီမှာဆောင်ရွက်နိုင်ပါတယ်။စားတော့ကုန်နဲ့ပတ်သက်တဲ့လုပ်ငန်းတွေ၊ယာတီစာနဲ့ပတ်သက်တဲ့လုပ်ငန်းမျိုးတွေအဆင်ပြေတတ်တယ်။ဌာနဆိုင်ရာနဲ့ပတ်သက်တဲ့ဝန်ထမ်းတွေအနေနဲ့အလုပ်တာဝန်တွေများပေမဲ့နေရာကောင်းအလုပ်ကောင်းတွေတွေ့ရကြုံရတတ်ပါတယ်။မိမိဆိုင်မိမိလုပ်ငန်းတွေကိုမီဒီယာကအကြညာတာမျိုးတွေလူသိများအောင်လုပ်တာမျိုးတွေဒီမှာဆောင်ရွက်တဲ့နေ့ရက်ပါ။တမန်တော်ရဲ့ဖြစ်တာကြောင့်အိမ်ပြောင်းနေရာပြောင်းအလုပ်ပြောင်းယုံကန်းပြောင်းတွေမကောင်းသေးဘူး။ပညာရတဲ့ခုစတင်တည်လို့မကောင်းသေးဘူးခိုင်ခန့်တဲ့ရေရှည်တည်တတ်နိုင်တဲ့ဝိုးဝင်တတ်တာအဆောက်အဦတွေစတင်ဆောက်လို့တော့တိုင်ထူတာပတ်တိုင်ရိုက်တာမျိုးလုံးမိတဲ့ဆိုရင်လည်းအဆုံးမသက်တာတပိုင်းတစားဖြစ်တာကြန့်ကြာတာမျိုးတွေကြုံရတတ်တဲ့နေ့ရက်ပဲဖြစ်ပါတယ်ငကဘော်ရက်နဲ့တိုက်ဆန်နေတာဖြစ်တဲ့အတွက်ငကဘော်ရက်ဒီမှာက
ရင်းနေကားတွေသတိထားမောင်းရတယ်မိုးရဲလေတဲ့သွားတယ်ဆိုရင်ချော်ချက်လဲတာမျိုးတွေအန္တရာယ်ရှိတာမျိုးတွေမိချိုးတွေဘာတွေပြက်လို့လျှက်စစ်အန္တရာယ်တွေရှိတာမျိုးတွေတပ်ပင်တွေဘာတွေဂိုင်းတွေပြုတ်ပြက်ကြပြီးကိုယ်ပေါ်လာပြီးတော့ထိတာမျိုးတွေစသဖြင့်မတော်တဆထိခိုက်လွယ်တာဖြစ်တဲ့အတွက်ဒတိနဲ့ရှင်ပြီးလို့ပါအာနေရရှိတဲ့လုပ်ငန်းကွယ်လုပ်နေကြတဲ့လူတွေ PPE ပြည့်စုံစွာဝတ်ပြီးမှလုပ်တဲ့နေရလည်းဖြစ်ပါတယ်ဒီနေ့မွေရင်သွင်းငွေကရာဇဘွားဖြစ်တဲ့တိန်ဆန်းဖြစ်တဲ့ကရကရာဒီဘွားပဲဖြစ်ပါတယ်ဒီနေ့မွေရင်သွင်းငွေကလွတ်လပ်မှုကိုမျက်နှိုးတယ်စိတ်ပျော်အောင်နေတဲ့သူတွေဖြစ်တဲ့အရာရာကိုပေါ့ပေါ့ပါပါနဲ့ပဲဖြတ်တန်းလိုကြတဲ့သူတွေဖြစ်တယ်ပေါင်းသစ်ဆက်ဆိုင်နေပေမှာအားနဲ့ချက်တော်ရှိတယ်အားလုံးကိုပေါင်းတတ်တယ်ဆိုရင်ပဲအဲ့လိုပေါင်းတာကလည်းမိမိအတွက်အကျိုးရှိလို့ပေါင်းတာမျိုးအစင်ပြောင်းလာအောင်ကြီးတွေပြောနေရဆိုတာကိုယ့်အတွက်အကျိုးရှိလို့ပြောနေတာအကျိုးမရှိတော့ရင်အဲ့လိုလှဲ့တော်မကြည့်တော့ဘူးစကားတွေမဟုတ်တာတွေပြောလာတတ်တယ်ဒါကြောင့်အချို့ပေါင်းသိဆက်ဆံရေးမှာကိုကျိုးကြည့်လုံးတဲ့လူအတ္တကြည့်လုံးတဲ့လူဖြစ်တတ်တဲ့အတွက်ဒီနေ့မိုးရင်သွင်းငယ်အမေဖားတွေအုတ်ထင်းသူတွေအနေနဲ့ခလေးကိုအတ္တကြည့်အောင်ငယ်ငယ်တွေကမတင်မိပဲနဲ့ပရစိတ်မျိုးလေးတင်ပြီးဖို့လိုတယ်နှမဆိုရင်တိတ်ပြီးအတ္တကြည့်သွားတတ်တယ်အချို့လူတွေကြတော့ဘာဖြစ်တယ်လဲအတ္တတော့မကြည့်ဘူးငွေတအားမတ်သွားပြီးငွေနဲ့ပတ်သက်ရင်ဘာမှဆိုလို့မယ်ဝင်နှန်းဆိုလေအောက်ဆိုင်ရှာမယ်မဟုတ်တာလုံမယ်လိမ့်မယ်လဲမယ်အလောင်းကစားဖြစ်တဲ့တစ်လုံးနှလုံးသုံးလုံးတွေလျှောက်လုံမယ်ဒီလိုမျိုးတွေလှုပ်ချင်စိတ်ရှိလာတတ်တာဖြစ်တဲ့အတွက်ဓာလီတွေကိူးဆက်ပြီးကိုလိုပါတယ်အခြားကံကြမ္မာအနေထားကအဲ့လောက်ထိညံ့နေဆုံးနေတာလည်းမရှိဘူးကျမ်းမာရေးစီးပွားရေးအဲ့လောက်ညံ့နေတာမျိုးမရှိဘူးလိုအပ်တာတဲ့ပို့ပြီးငွေလိုချင်ရာကနေပြဿနာတက်နိုင်တဲ့ဖွားစားတာရှင်နေမှုဒရိထားတင်တဲ့အနေထားမျိုးပဲဖြစ်ပါတယ်ဒီနေ့တော့ညနေပောင်းနဲ့ရာဟုကာလအမှောင်ရှင်တွေကနာနဲ့9နာရီ24မိနစ်ကနေနာနဲ့8နာရီ59မိနစ်တွေကညံ့ဖြစ်တဲ့အချိန်ကာလပဲဖြစ်တယ်။ဒီအချိန်ကာလမှာမင်္ဂလာအခါပေးတာတွေအရေးကြီးတဲ့လုပ်ငန်းဆောင်တာပြုလုပ်တာတွေငွေပေးငွေပြုလုပ်တာတွေကတိကွေပြုလုပ်တာမျိုးတွေရှောင်ကြဉ်ပါတယ်။ဒီမှာကံကြမ္မာရဲ့ထောက်ပံ့ကိုရရှိနေတာတနေ့ကအင်းကတောက်ကြ၊ဒီနေ့တွေကကန်ကောင်းနေပြီ၊ကန်ညံ့နေတာကကြာသာပရိနဲ့တနေ့ကနေ။အဲဒီမှာကြာရေးသားမိတွေကငွေကုန်ကြေးကြတွေများနိုင်ပြီ၊ဒင်းငွေသားမိတွေကရက်ဝေးကချိတ်ဆက်ရတဲ့အလုပ်ကိုင်းနေနဲ့အဆင်မပြေတာထင်ကုန်တာပစ္စည်းတွေပို့ရဆိုလဲမရောက်လို့ပြဿနာတွေတက်တာဒီလိုမျိုးတွေကြောင်ရတဲ့နေရပါကံအကောင်းဆုံးမြတ်ပြီးကံတင်နေတာကတော့ဗုဒ္ဓဘူးရာဟုစနေသားမိတွေပဲဖြစ်ပါတယ်ဒီလိုနေရတဲ့မှာအပြာရောင်ငွေရောင်များများပါတဲ့ဝယ်စားသုံးဆောင်တွေကိုအထူးလေးထားဝတ်ဆင်သုံးဆွဲခြင်းဖြင့်ကံကြမ္မာရဲ့မျက်သာပေးခြင်းကိုအထူးပဲရရှိပါလိမ့်မယ်ဒီမှာခရက်သားများအားလုံးအတွက်လက်ကီနံပါတ်က9ကဏ္ဍ3ညကဏ္ဍပဲဖြစ်ပါတယ်ဤကြီးကိစ္စရရှိလို့တွားဖို့ပြောဆိုလုပ်ကံရမယ်ဆိုရင်ပါဝါဘန့်လေးတစ်ခုအဲ့ထဲမှာစောင်းပြီးမှတွားဖို့ပြောဆိုလုပ်ကံမယ်ဆိုရင်အဆင်ပြေလွယ်ကူချောင်းဝင်နိုင်ပါတယ်အညာစိုးတွေပြဲပြီးကောင်းကျိုးတွေရရည်စမယ်ရတရားကတော့ဩဇာတိဖျားကတ်လူပြီးလို့ရဆုတောင်းပါဒီလောက်ဆိုတော့တွေးဆဆင်နိုင်မလို့ယုံကြည်ပါတယ်ခေါင်းနဲ့တိုင်းပေါကောင်းသောလူရဲ့ဆန္ဒတွေပြေဝပြီးတော့စိတ်ရဲ့နဲ့ကရင်ကြအောင်မမေကိုကိုစောင့်တည်နိုင်တဲ့သူတွေဖြစ်ကြပါစေဗျာပရိသတ်ကြီးကနေသားပေရင်ဝန်ဆောင်မှုကိုရယူခြင်းနဲ့ဆိုရင်တော့ MED ဖုန်းနဲ့8998ကိုဒီဒီလို့ပြင်ပို့ပြီးတော့ရယူနိုင်ပါတယ်application ကို download ပြီးလုပ်ချင်နေရော Google Play Store ကနေပြီးတော့ install ပြလုပ်နိုင်ပါတယ်ရှင်။ဒီနောက်ကိုအပင်းနေကြတဲ့ပရိသတ်တခုချင်းစီကို Facebook တွေ့နေရှိပါတယ်ရှင်။